Hello, Mingalava. Modern Automotive Technology online training chapter 60 ဖြစ်တဲ့ engine side and performance measurement ကိုရောက်လာပါပြီ။ဒီအခန်းကတော့ engine technology ရဲ့နောက်ဆုံး chapter ဖြစ်ပါတယ်။အခုနော် engine fundamental ကနေပြီးတော့ engine top and engine bottom and engine front and နဲ့နော်စတိုက်သင်လာခဲ့တာမှာဒီအခန်းကနောက်ဆုံးအခန်းဖြစ်ပြီးတော့ဒီ engine technology မှာဆိုရင် engine အကြောင်းကိုတော်တော်လေးနှစ်ဆက်ပေါ့နော်တော်တော်လေးကိုသိလာခဲ့ပြီဖြစ်ပါတယ်ဆက်လက်ပြီးတော့ဒီအခန်းကိုကျွန်တော်ဆက်ပြီးတော့လေ့လာပါမယ် engine size ဆိုတာ engine အရွယ်အစားပါ and performance ဆိုတာသူရဲ့လှုပ်ဆောင်နိုင်စွမ်းကို measurement တိုင်းတာတာပါ engine ရဲ့အရွယ်အစားနဲ့လှုပ်ဆောင်နိုင်စွမ်းတွေကိုတိုင်းတာခြင်းပေါ့နော် engine side measurement engine အရွယ်အစားကို cylinder အရေအတွက် cylinder အချင်းဆိုတာ diameter ပြောတာပါဒီမှာကျတော့ bore လို့လည်းသုံးပါတယ် bore bore ဆိုတာအချင်းကိုပြောတာပါ cylinder အတွင်း piston အထက်အောက်သွားတဲ့အကွာအဝေးကို stroke လို့ခေါ်ပါတယ်အဲ့ဒါတွေကိုမူတည်ပြီးတော့တွက်ချက်ပါတယ်နောက်တစ်ခု bore and stroke cylinder bore ဆိုတာ cylinder ရဲ့အချင်းဖြစ်ပါတယ် cylinder ကို engine block ရဲ့ထိပ်မှာကန့်လန့်ပြတ်တိုင်းတာပါတယ် cylinder အချင်းတွေကိုများသောအားဖြင့်3လက်မကနေ4လက်မလောက်ထုတ်လုပ်ပါတယ်bore and stroke တွေကိုတိုင်းတာပုံမှာဘယ်လိုတိုင်းတာလဲဆိုတော့ဒီမှာဒီ cylinder ရဲ့နော်ဒီ diameter ကိုတိုင်းပါတယ် piston အထက်အောက်သွားတဲ့ stroke length ကိုတိုင်းတာပါတယ်ဆိုဒီမှာဆိုရင်နော်2 time offset equal stroke ဒီဥစ္စာလေးရဲ့နှစ်ဆက stroke ပါလို့ပြောတယ် main journey center ဒီကနေလည်းတိုင်းလို့ရတယ်ပေါ့နော်ဒီမှာဆိုရင်ဒီစတားလေးက crankshaft မှာသွားပြီးတိုင်းတာရသောဖြင့်ကျွန်တော်ဒါဆိုရပါပြီသူရဲ့ cylinder အချင်းနဲ့သူရဲ့ stroke နော်ဒီနှစ်ခုဆိုရင်ရပါပြီpiston stroke ဆိုတာ piston BDC ကနေ TDC သွားတဲ့အကွာအဝေးကိုဆိုလိုပါတယ် stroke ကိုလည်းများသောအားဖြင့်3လက်မကနေ4လက်မလောက်ပဲထုတ်လုပ်ပါတယ် short manual တွေမှာ engine ရဲ့အချက်လက်တွေကိုသေချာပေးထားပါတယ်4လက်မနော်4လက်မပိုင်း3လက်မလို့ဆိုရင်ဘိုးက4လက်မပါ stroke က3လက်မရှိပါတယ်အမြဲတမ်းဘိုးကိုရှေ့ကနေထားပြီးတော့ stroke ကနောက်ကနေထားပြီးတော့ရေးပါတယ်ပုံမှန်အားဖြင့် engine cylinder တွေကကျယ်ပြီးတော့ stroke ရှေ့နေပါက engine power ကကြီးမားပါတယ်စီများကို engine cylinder အတွင်းထည့်ပြီးတော့မီးလောင်ပေါက်ကွဲစေခြင်းဖြင့် power များရရှိစေပါတယ်ဒါပေမဲ့ရှည်စားသက်သာစေရန်နဲ့မီးကုန်းငွေတွေစွမ်းထုတ်မှုရောနေစေရန်အတွက် cylinder သေးဖြင့် power များရအောင်ဒီဇိုင်းထုတ်လုပ်လေ့ရှိပါတယ် piston displacement နော် piston displacement ဆိုတာက cylinder အတွင်း piston အထက်အောက်သွားလာလှုပ်ရှားကအလုံးလုံးနေသော cylinder ရဲ့ဒုတယ်ဖြစ်ပါတယ်ဒုတယ်နော်ဒီမှာကျတော့သူကဒုတယ်ကိုဆက်ပြောပါမယ် cylinder ရဲ့ဒုတယ်ကိုတိုင်းတာဖို့အတွက်အောက်က formula နဲ့သုံးပါတယ် piston displacement ကိုလိုချင်ရင်ဒီဥစ္စာက pi d square by 4နော် pi d square by 4 into length နဲ့တိုင်းတဲ့ formula လေးပါဒီနေ့မှာကျတော့သူ pi က 3.14 ပါ d ကကျတော့ bore square နော်သူရဲ့အချင်းရဲ့ square ပြီးရင် stroke က l length ပါ stroke နဲ့မြောက်ပြီးတော့အောက်က 4 ထိတိုင်းရှိမယ် pi d square by 4 မလို့4ကလည်းပါနေမယ်အဲ့တော့ engine တစ်လုံးရဲ့ bore က4လက်မှရှိမယ် stroke က3လက်မှဆိုရင်ဒီ piston displacement ရအောင်ဆိုရင် bore နေရာမှာ4လက်မှထည့်မယ်သူရဲ့ stroke နေရာမှာ3လက်မှထည့်မယ်16နဲ့3 pi နဲ့မြောက် 3.14 pi နဲ့မြောက်4လက်မှနဲ့မြောက်ပြီးတော့3လက်မှနဲ့မြောက်ပြီးတော့4နဲ့စလိုက်မယ်ဆိုရင်39.68 inches ကိုရပါတယ်ဘာဖြစ်လို့တော့ instant နဲ့ထည့်ခဲ့လို့ပါ4လက်မှ4 inch နဲ့3 inch ကိုထည့်ခဲ့တဲ့အတွက် inches ကိုရပါတယ်အထက်ပါအတိုင်းတွက်ချက်ပါက engine cylinder တစ်လုံးစာအတွက်ဒုတယ်ကိုရရှိပါတယ်ဆိုတာเนาะ cylinder တစ်လုံးစာတော့ရသွားပြီအခါ engine displacement ကိုor engine size ဆိုတာက engine အတွင်းမှာတည်ဆောက်ထားတဲ့ cylinder အားလုံးရဲ့ဒုတယ်ဖြစ်ပါတယ်เนาะ37.68 inch ရှိရ cylinder ၄လုံးတွဲထားမယ်ဆိုရင်4နဲ့မြောက်ပါအဲဆိုရင် 150.72 inch ကိုရပါမယ်ဒါကိုကျွန်တော်တို့ကများသောအားဖြင့် SI unit နဲ့ပဲသုံးပါတယ်ဒီဥစ္စာဆိုရင်
the inch ကနေပြီးတော့ centimeter cube conversion ကိုဒါ Google ကနေရိုက်ထည့်လိုက်တာဒါဆိုရင်သူက cubic inch ကနေ cubic centimeter ကိုပြောင်းပေးတဲ့အခါမှာဒီခုနကတွက်လို့ရတယ်150 inch က cubic centimeter cube တွက်လိုက်တဲ့အခါမှာ2469နဲ့ရပါတယ်ဆိုရင်ဒီဥစ္စာ1 inch cube မှာဆိုရင် 60.3871 centimeter cube ရှိပါတယ်150မှာဆိုရင်2469.85 centimeter cube ရှိပါတယ်လီတာဖွဲ့မယ်ဆိုရင်1000 centimeter cube မှာ1 liter ရှိပါတယ်အဲဒါကြောင့်သူရှိတာက2400ဆိုတော့1000နဲ့စလိုက်တဲ့အခါမှာ2.47 liter ရှိတဲ့အတွက်သူကို2.5 လောက်ယူလိုက်ပါတယ်တိတိကျကျတွက်ရင်2.47 liter ပါသူအကြမ်းမြင့်တွက်လိုက်ရင်2.5 liter လို့သတ်မှတ်ပါတယ်တချို့ကားတွေမှာဆိုရင်ရေးထားပါတယ်1.5 L လို့ 1.6 L လို့နော်2.0 L လို့ဒီလိုမျိုးနော် 2.5 L လို့အဲ့လိုမျိုးရေးထားတာကဒီ engine ရဲ့ဒီ engine displacement engine size ကိုရေးထားတာပါတော်တော်များများလဲကားနဲ့ယဉ်နေတဲ့သူတော်တော်များများဒါဥစ္စာကိုသိပါတယ်2.5 liter ဆိုရင်သူရဲ့နော် engine ရဲ့ displacement engine ရဲ့ volume က cylinder volume က 2.5 liter ရှိတယ်ဆိုတာနော်ဒီဥစ္စာကဒီဥစ္စာကယဉ်နီးဖို့လိုပါတယ်4 watt and power 4ဆိုတာကဆွဲအားရောတွန်းအားရောကိုဆိုလိုပါတယ် spring တစ်ခုကိုဖိလိုက်ပါကပြန်တွန်းတဲ့အားဖြစ်ပေါ်လာပါတယ်အားကိုပေါင်သို့မဟုတ်ကီလိုဂရမ်နဲ့တိုင်းတာပါတယ် watt အလုပ်ကိုကြတော့အားသက်ရောက်မှုပေါ်မှုကြောင့်ဖြစ်ပေါ်လာတဲ့အရွေးကိုဆိုလိုပါတယ်ဥပမာ spring အားကိုကျော်လွန်ပြီးဖိရင်အခြားစက်ကရိယာကိုဆက်လက်အလုပ်လုပ်စေတာမျိုးကိုအလုပ်လို့ခေါ်ပါတယ်အကယ်၍ spring အားကိုကျော်လွန်အောင်မဖိနိုင်ပါကအလုပ်မဖြစ်လို့သတ်မှတ်ပါတယ်အရွေးမရှိရင်အလုပ်မရှိပါဘူးအလုပ်ကိုတိုင်းတာရမှာဖူပေါင်နော်ဖူနော် fees ဟိုကဖူကကြတော့အရွေးရအကွာဝေးပေါင်ကအားရဲ့နော်အားရဲ့ unit ပါဖူပေါင်သို့မဟုတ်ဂျိုးနဲ့သတ်မှတ်ပါတိုင်းတာပါတယ်ဒီမှာဆိုရင် formula လေးရှိမယ် watt ကိုလိုချင်ရင် distance movement နော် distance move ကို distance move နဲ့ for apply နဲ့တက်ရောက်တဲ့အားနဲ့မျှဝပါမယ်မြန်မာလိုပြောမယ်ဆိုရင်အလုပ်ကိုလိုချင်ရင်ရွေးရှားသွားတဲ့ပမာဏ P နဲ့ရွေးရှားအောင်တက်ရောက်ရတဲ့အားပေါင်နဲ့မျှဝပါမယ်အဲကြောင့်ပေါင်400လေးတဲ့ engine တစ်လုံးကိုလေထဲမှာ3ပေတက်သွားအောင်အလုပ်ဘယ်လောက်လုပ်ရမလဲကိုတွက်ကြည့်ပါမယ်အလုပ်ကိုလိုချင်ခုနကတော့ဒီ distance ရွေးသွားမယ်အကွာအဝေးလေးနဲ့တက်ရောက်ရမယ်အားကိုနှစ်ခုဒီနေရာမှာဆိုတက်ရောက်မှအားက engine ရဲ့သူ့ရဲ့အလေးချိန်ဟာ400ပေါင်ပါရွေးသွားချင်တာက3ပေပါ3ပေနဲ့400ပေါင်နဲ့မြောက်လိုက်ရင်1200နော်ဖူပေါင်ကိုရပါတယ်ပါဝါဆိုတာကအလုပ်လုပ်တဲ့နှုန်းကိုတိုင်းတာတာပါတိုင်းတာတဲ့ unit ကြတော့ဖူပေါင်ပါစက္ကန့်or ဖူပေါင်ပါမိနစ်နော်ဒါကြတော့ပါဝါကြတော့1မိနစ်မှာဖြစ်ဖြစ်1စက္ကန့်မှာဖြစ်ဖြစ်လုံနိုင်တဲ့အလုပ်ကိုတိုင်းတာတာပါ metric unit မှာကြတော့ kilowatt နဲ့တိုင်းတာပါတယ်ဆက်ကြည့်ပါအောင်မယ်ဥပမာပေါင်3000လေးတဲ့ကားတစ်စီးကို10ပေအမြင့်ကိုစက္ကန့်30အတွင်းရောက်အောင်မတင်ဖို့ပါဝါဘယ်လောက်သုံးရမလဲတွက်ကြည့်ပါမယ်ပါဝါကိုလိုချင်ရင်သူကခုနကအလုပ်ရှိတယ်အလောက်ကကြတော့သူရဲ့10ပေမြင့်ချင်တာဒါက10အမြောက်နော် pace တခါတည်းပဲfree ပေါင်နဲ့ထွက်ချင်တော့ pace တခါတည်းထည့်လို့ရတယ်3000လည်းပေါင်တန်းထည့်လို့ရတယ်နောက်တစ်ခါသူကစက္ကန့်30ကကြတော့ဒီ3.5 မိနစ်ပါအဲဒါ3.5 မိနစ်စက္ကန့်မိနစ်ဝက်ပေါ့နော် 1.5 နဲ့စားလိုက်တဲ့အခါမှာ48,000 ဖီပေါင်ပါမိနစ်ရပါတယ်ဒီဥစ္စာလေးကဒီအပြာရောင်နဲ့လောက်ထားတာ unit conversion မှာ1 hot power မှာ3300 ဖီပေါင်ပါမိနစ်ရှိပါတယ်550 ဖီပေါင်ပါစက္ကန့်ရှိပါတယ် SI unit မှာဆိုရင်1 hot power က946 watt ရှိပါတယ် SI unit က watt ပါ FEA unit ကဖီပေါင်ပါမိနစ်ဆက်ကြည့်ပါဦးမယ် compression ratio engine compression ratio ဆိုတာက piston BDC မှာရှိနေတဲ့ cylinder ဒုထည်နဲ့ piston TDC မှာရှိနေတဲ့ cylinder ဒုထည်တို့အချိုးဖြစ်ပါတယ်
ယင်းအချိုးသည် engine cylinder အတွင်း C နဲ့လေအရောအနှောကို compression stroke မှာဘယ်လောက်ဖိသိပ်လဲတိုင်းတာခြင်းဖြစ်ပါတယ်ဥပမာအားဖြင့် compression ratio 9:1 ရှိပါက piston BTC မှာရှိနေသော cylinder ဒုထည်က piston TDC ရှိနေသော cylinder ဒုထည်ရဲ့6 ဆရှိတယ်လို့ဆိုလိုပါတယ်ဥပမာရင်းနဲ့ကြည့်ကြည့်ပါဒါလေးကဥပမာပုံလေးနဲ့နော် piston ရဲ့အောက်မှာ BTC မှာရှိနေတယ်ဒီထဲကိုဒီမှာခွက်တင်နဲ့ဒါကဥပမာပြတာပါဒါမျိုးဘယ်သူမှမတိုင်ပါဘူးနားလည်အောင်နော်တစ်ခွက်နှစ်ခွက်သုံးခွက်လေးခွက်ငါးခွက်6ခွက်9ခွက်10ခွက်ဒီဘက်မှာဆိုရင် piston အပေါ်ကိုရွေ့သွားတဲ့အခါမှာ TDC ရောက်တဲ့အခါမှာဒီမှာတစ်ခွက်လောက်ပဲရှိပါတော့တယ်အဲကြောင့် engine compression ratio ဆိုတာ piston BTC မှာရှိနေတဲ့ cylinder ရဲ့ဒုထည်ဒီဒုထည်ပါဒုထည်နဲ့ piston TDC မှာရှိနေတဲ့ cylinder ရဲ့ဒုထည်ဒီဒုထည်လေးရဲ့အချိုးပါအဲ့ဒါကို compression ratio လို့ခေါ်ပါတယ်ဒီမှာဆက်ကြည့်ပါအောင်မယ်ဒါဆိုရင်40 cubic inch ရှိပါတယ်1 to 70နော်ဒီဥစ္စာဆိုရင်နံပါတ် A နော်နံပါတ် A ကဆိုရင် gasoline engine 8:1 compression ratio ဆိုတာ1ဒီဥစ္စာလေးတွေက1 to 8ရှိပါတယ်ဒီမှာဒါက piston BTC မှာရောက်နေတဲ့အခြေအနေပါ piston က TDC ဒီကိုရောက်တဲ့အချိန်မှာဒီမှာ1ပဲကျန်ပါတော့တယ်အဲ့တော့သူ့ရဲ့ compression ratio က 8:1 လို့ခေါ်ပါတယ်အဲ့ဒါက diesel engine ကကြတော့ compression ratio ပိုမြင့်ပါတယ်70:1ဒီဥစ္စာက piston BTC မှာရှိနေတဲ့ cylinder ရဲ့ volume ကcylinder ရဲ့ volume ကဒီမှာ40 cubic inch ရှိပါတယ်အခုနဲ့ဒါလေးပြောဖို့ကြံနေကြလို့ပါဒီ gasoline ဆိုတာ ဓာတ်ဆီ engine မှာဆိုရင် piston BTC မှာရှိနေတော့40 cubic inch ရှိပါတယ် TDC ကိုရောက်တဲ့အခါမှာ5 cubic inch ရှိပါတယ်40ကိုဒီ5နဲ့စာရင်8ရပါတယ်8540ဆိုတော့ compression ratio ကဒီ piston BTC မှာရှိနေတဲ့ volume ကိုဒူးတဲ့ကိုဒီ TDC မှာဒူးတဲ့နဲ့သွားစားတဲ့အခါမှာ40/5ဆိုတော့ compression ratio က8ရှိပါတယ်8:1ပါဒီမှာလည်းအဲ့လိုပဲဒီမှာ40 cubic inch ရှိတယ် TDC ရောက်တဲ့အခါမှာကျတော့2.35 cubic inch ပဲရှိပါတော့တယ်အဲ့တော့40ကိုဒီ 2.35 နဲ့စာရင်70ရပါတယ်70:1 compression ratio အဲ့တော့ diesel engine က ဓာတ်ဆီ engine ထက် compression ratio မြင့်ပါတယ်compression pressure နော် compression pressure ဆိုတာကြတော့ cylinder အတွင်းမှာ compression stroke မှာဖြစ်ပေါ်နေတဲ့ဖိအားကိုဆိုလိုပါတယ်တိုင်းတာတဲ့ unit က pound per inch square psi ဒါမှမဟုတ်ရင် kilopascal kpi နဲ့တိုင်းတာပါတယ်psi ကကြတော့ fe ရဲ့ unit ပါ kpa ကြတော့ si unit ပါ unit နှစ်မျိုးကိုအတူတွဲပြီးပြောသွားတာပါ compression gauge ဖြင့် compression pressure ကိုတိုင်းတာပါတယ်ယင်း gauge ကိုဓာတ်ဆီ engine မှာဆိုရင် spark plug ကိုဖြုတ်လိုက်တယ် spark plug နေရာမှာတက်ဆင်ပြီးတော့တိုင်းတာပါတယ် diesel engine မှာဆိုရင် glow plug တက်တဲ့နေရာမှာ glow plug ကိုဖြုတ်ပြီးတော့ဒီ pressure gauge ကိုတက်ပြီးတော့တိုင်းတာပါတယ် engine ကို manual လှည့်ပြီးတော့ compression pressure ကိုတိုင်းတာပါတယ်ဓာတ်ဆီ engine မှာဆိုရင် compression pressure က130 psi ကနေ180 psi kilopascal အားနဲ့ပြောမယ်ဆိုရင်900ကနေ1200 kilopascal ထိရှိပါတယ် diesel engine မှာဆိုရင် compression pressure ပိုမြင့်ပါတယ်250ကနေ400 psi ထိရှိနိုင်ပါတယ်1900ကနေ2800 kilopascal အထိရှိပါတယ်turbo charger တွေ super charger တွေတက်ထားတဲ့ engine တွေမှာဆိုရင် compression pressure က110ကနေ150 psi လောက်ရှိပါတယ် compression pressure ကကြောင့် engine cylinder ရဲ့အခြေအနေကိုပြနေပါတယ်စစ်ဆေးစဉ်မှာဖိအားကျနေမယ်ဆိုရင် cylinder မလုံပဲရိုးစိမ့်မှုရှိနေလို့ပါဖြစ်နိုင်က piston ring တွေမလုံတာလားဘားတွေကမလုံတာလား gasket ကမလုံတာလားဒီ၃မျိုးဖြစ်နိုင်ပါတယ်ပုံအီမှာပြထားတဲ့ကဲ့သို့ piston BTC မှာရှိနေတဲ့ cylinder ရဲ့ဒုတဲ့40 inch ရှိနေပြီးတော့ piston TD ရှိနေတဲ့ cylinder ဒုတဲ့5 inch သာရှိပါတော့တယ်အဲကြောင့် compression ratio တက်မှဆိုရင် 40/5 ရပါတယ်ဒါကြောင့်ပုံ 63A ရကြောင့်ဓာတ်ဆီ engine ရဲ့ compression ratio က 8:1 ဖြစ်ပါတယ်ခုနပုံလေးကိုပြန်ရှင်းပြတဲ့စာလေးတွေပါ
B မှာကြတော့ piston BDC မှာရှိနေတဲ့ cylinder ရဲ့ဒုတိယ40 inch ရှိပြီးတော့ piston TDC မှာရှိနေတဲ့ cylinder ဒုတိယ2.35 inch သာရှိပါတော့တယ် compression ratio ကိုလိုချင်တယ်ဆိုရင်40 by 2.35 နဲ့စာရင်70ကိုရပါတယ်အဲဒါကြောင့် DC engine ရဲ့ compression ratio က sorry ဒီနေရာမှာစာရေးတာလွယ်တာပါ diesel engine ဖြစ်ရမှာ sorry ပါ diesel engine ရဲ့ compression ratio က 70:1 ဖြစ်ပါတယ် car engine ရဲ့အတွက် compression ratio က 70:1 ဖြစ်ပေမဲ့စက်မှုလုပ်ငန်းသုံး diesel engine တွေမှာ compression ratio ကို 25:1 အထိထုတ်လုပ်ကြပါတယ်ဒါ engine အကြီး diesel engine အကြီးတွေမှာဆိုရင်25အထိထားပါတယ် engine torque ဆိုတာလှည့်အားဖြစ်ပါတယ်ကားမောင်းသူက steering ကိုလှည့်တာတက်ရောက်လိုက်တဲ့အား torque ဖြစ်ပါတယ် engine torque ဆိုတာ engine crankshaft ကလှည့်နိုင်တဲ့အားကိုဆိုလိုပါတယ် engine အတွင်းမီးလောင်ပေါက်ကွဲတဲ့အခါမှာ piston ကိုဖိအားတက်ရောက်စေပါတယ်အဲ့ဒီအားကို crankshaft ကိုအသုံးပြုခြင်းဖြင့်လှည့်အား torque ကိုရရှိစေပါတယ်ရရှိလာတဲ့လှည့်အားကို flywheel gearbox transmission တွေကနေကားဘီးတွေစီကိုလှည့်အားပေးဖို့ကကားကိုရွေ့ရှားသွားလာစေပါတယ်engine torque ရဲ့တန်ဖိုးကို engine ထုတ်တဲ့သူတွေက short manual မှာဖော်ပြလေးရှိပါတယ်သူကဥပမာဆိုရင်450 feet pound at 300 rpm revolution per minute ပါတမိနစ်မှာအပတ်ရေ3000လွယ်တဲ့အခါမှာရလာတဲ့ torque အားက450 feet pound torque အားရှိပါတယ် engine ကတမိနစ်မှာဒါရှင်းပြတာပါအပတ်ရေ3000လွယ်နေချိန်မှာ engine ရဲ့လက်အားက450 feet pound ရှိပါတယ်hot power ဆိုတာမြင်းကောင်ရေပါမြင်းကောင်ရေကလူတော်များများနဲ့ယဉ်နီးပါတယ် hot power မြင်းကောင်ရေနဲ့ပြောကြတယ်ဘာကြောင့်မြင်းကောင်ရေလို့သတ်မှတ်လဲဆိုတာအသေးစိတ်ရှင်းပြပါမယ်မြင်းကောင်ရေဆိုတာ engine တစ်လုံးရဲ့လုံနိုင်စွမ်းဖြစ်ပါတယ်မြင်းကောင်ရေသတ်မှတ်ချက်ကိုလွန်ခဲ့တဲ့နှစ်ပေါင်း200ကျော်က chain watts ယနေ့ငွေ engine ကိုလုံနိုင်စွမ်းကိုသတ်မှတ်ဖို့တီထွင်အသုံးပြုပါတယ် chain watts unit conversion ကကြတော့1 hot power ဆိုတာကြတော့မြင်းကောင်ရေတစ်ကောင်အားမှာဆိုရင်3300 feet pound per minute ဒါမှမဟုတ်ရင်950 feet pound per second ရှိပါတယ်ဒီဥစ္စာလေးကဒီမြင်းပုံလေးနဲ့ဆိုလူတွေနားလဲအောင်လို့ပါဒီ950 pound เนาะအလေးချိန်ကိုသူကဗာပြော1စက္ကန့်အတွင်းမှာတပေရွေ့သွား1 feet တပေရွေ့သွားလုံနိုင်ရင်ဒါမြင်းတစ်ကောင်ပါရင်းကောင်ရေတကောင်အား3300 feet pound per minute ရှိပြီးတော့အောက်က formula နဲ့တွက်ချက်ပါတယ် hot power လို့ရင် distance feet into weight pound ကိုဒီ3300နဲ့စားကြမှာပဲဥပမာ engine အသေးတစ်လုံးက900ပေါင်လေးတဲ့အရာကိုပေ900ရောက်အောင်1မိနစ်ဖြစ်လုံးနိုင်စွမ်းရှိမယ်ဆိုရင်မြင်းကောင်ရေဘယ်လောက်လဲတွက်ကြည့်ပါမယ်အမြင့်ကပေ900ရောက်တဲ့အတွက်ပေဆိုတော့ distance ကိုပြောတာပါ900 feetသူကပေါင်ကအလေးချိန်ကိုပြောတာပါ weight ကိုပြောတဲ့အတွက်900ပေါင်နော်900 feet 900ပေါင်မြောက်ပြီးတော့3300နဲ့စားတဲ့အခါမှာ 10.6 hot power ဆိုပြီးရပါတယ်ဆိုတော့ 10.6 hot power factory hot power rating ကား engine ထုတ်လုပ်သူတွေကကားဘယ်လောက်အမြန်နှုန်းမှာမြင်းကောင်းရင်ဘယ်လောက်ရှိရဲဆိုတာသေချာဒီဇိုင်းဆွဲကထုတ်လုပ်ပါတယ်ဥပမာအလွန်ကောင်းတဲ့ engine တစ်လုံးမှာဆိုရင် super charger တက်ဆင်ထားပြီးတော့400 hot power up 5000 rpm စသဖြင့်ထုတ်လုပ်ကြပါတယ်400 hot power up 5000 rpm ဖြစ်ထုတ်လုပ်ကြပါတယ် engine hot power ကိုတိုင်းတာနေတဲ့အမျိုးရှိပါတယ် brake hot power ဆိုတာကြတော့ engine crankshaft ကနေအမှန်တကယ်အသုံးပြုနိုင်တဲ့အားကိုတိုင်းတာခြင်းဖြစ်ပါတယ် engine လဲနေတဲ့အားကို brake ဖြင့်ထိန်းကအားဘယ်လောက်ရှိသလဲတိုင်းတာခြင်းဖြစ်ပါတယ် prony brake ဖြင့်လဲနေတဲ့ engine crankshaft ကို brake အုပ်လိုက်တဲ့အခါမှာ scale မှာပြတဲ့နံပါတ်အရာ engine မှာရှိတဲ့ brake hot power ကိုသိနိုင်ပါတယ်ဒီဥစ္စာလေးပါဒါက engine crankshaft ကိုဒီမှာပုံအပ်နဲ့တိုက်တန်းလောက်ထားတယ်ပြီးရင်သူကဒီ engine ကို rotating crankshaft ကို brake အုပ်လိုက်တယ်နော် brake အုပ်လိုက်တဲ့အခါမှာဒီ scale လေးပြလိုက်တဲ့အခါမှာဒီဥစ္စာ pressure နေပြီးတော့မှာ friction lining material နော်ဒီဥစ္စာက brake အုပ်လိုက်တဲ့အခါမှာ scale မှာဒီ scale မှာပြတဲ့အခါမှာဒီ engine ကဘယ်လောက် hot power ရှိလဲဆိုတာကိုတိုင်းတာလို့ရပါတယ်အဲ့ဒါကို brake hot power လို့ခေါ်ပါတယ်chemical engine မှာကျတော့ brake hot power ကိုတိုင်းတာဖို့အတွက် engine dynamometer juno နော် juno လို့အလွယ်တကူခေါ်တဲ့စ
နဲ့အသုံးပြုပါတယ်တိုင်းတာပုံကကြတော့ brownie brain နဲ့တိုင်းတာနည်းလို့ခုနကတော့တိုင်းတာနေတယ်လို့တို့ပါတယ်လျှက်စစ်မော်တာသို့မဟုတ် fluid coupling ကိုအသုံးပြုပြီးတော့ engine crankshaft ကိုထိန်းချုပ်ကတိုင်းတာပြီးတော့ brake horsepower ကိုသိနိုင်ပါတယ် engine dynamometer ကိုအသုံးပြုပြီးတော့ engine power ကိုတိုင်းတာတဲ့အခါမှာ brake horsepower fuel efficiency emission ဆိုတာမီကိုထွက်တာကိုပြောတာပါအခြား engine ရဲ့လုံနိုင်စွမ်းတွေကိုတိုင်းတာနိုင်ပါတယ်နောက်တစ်ခါ chassis dynamometer ကကြတော့ကားဘိန်းတွေမှာတက်ရောက်တဲ့အားကိုတိုင်းတာပြီးတော့ engine ရဲ့ power ကိုတိုင်းတာပါတယ်ဒါဆိုရင်ဒီကာ chassis dynamometer နဲ့တိုင်းတာပါဒါကားဘိန်းမှာရှိတဲ့အားနေပြီးတော့တိုင်းကြည့်တာပါဒါ speed motor တို့ idle roller တို့ dry roller တို့နော် colliwater တို့ဒါသူရဲ့starter တို့tachrometer generator တို့သူရဲ့ set တွေဟာတရားတော့အကြမ်းမပြထားတာပါတကယ်အလုပ်လုပ်တဲ့အခါမှာအသေးစိတ်အများကြီးရှိပါသေးတယ်နဲ့ဘိန်းကိုလှည့်ပြီးတော့ဒီ engine ကဘယ်လောက် power ရှိလဲဆိုတာကိုတိုင်းတာနိုင်ပါတယ်ခုနကတိုင်းတာက brake horsepower နောက်တစ်ခုက indicated horsepower IHP ဆိုတာ engine မီးလောင်ကမ်းမှာဖြစ်ပေါ်နေတဲ့ power ကိုတွက်ကြည့်ခြင်းဖြစ်ပါတယ်ခုန brake horsepower ကတော့ပိုတိကျပါတယ်ဒီဥစ္စာကကြတော့တွက်ချက်ပြီးတော့လုပ်ကြည့်တာပါဒီ example 61A ဆိုတာကဒါကကြတော့ဂျပန်စာအုပ်တအုပ်ကနေပြီးတော့ဥပမာယူပြီးတော့နော်ဥပမာဘယ်လိုတွက်လဲဆိုတာဥပမာထည့်ပေးထားတာပါဒီ engine automotive technology လီးလာတဲ့သူတွေအတွက်ဒီဥစ္စာကိုခြံထားလို့ရပါတယ်ဒါဥပမာအနေနဲ့ပြောချင်လို့ဒါလေးထည့်ထားတာပါဒီဥစ္စာကိုနားမလည်လည်းပြဿနာတော့မရှိပါဘူးသူရဲ့ sweep ball လူတွေ compression ratio တွေ cylinder total cylinder ball လူတွေအဲ့ဒါတွေတွက်ပါတယ်နောက်ကသူရဲ့ ball or gas in the cylinder ball လူနောက်ပြီး sublime fuel တဲ့နော်ဒါတွေက data တွေကနော် data တွေကရတဲ့ data တွေမှာပေးထားတဲ့ data တွေအတိုင်းတွက်တာပါအဲ့တော့ IP ဆိုပြီးတော့ဘယ်လောက်ထွက်လာမလဲဆိုတော့14.14 kilowatt ရှိပါတယ်ဒါတွက်ချက်နည်းတွေကိုဒီလိုတွက်ချက်လို့ရတယ်ဆိုတာလေးသိအောင်တော့ပါထည့်တာပါဒီတွက်ချက်နည်းတွေကျွန်တော်ရှင်းမပြတော့ပါဘူးဒါတွေကအခြားစာအုပ်ကကျူထားတာမလို့ပါDT နော် DT ပဲစာအုပ်ထဲမှာ chapter 60 က DT ပါပဲကျွန်တော်ဆက်ပြီးတော့ဒီ menu တွေကိုရှင်းပြကြပါမယ်ဒီဥစ္စာကကျတော့ 3UHFE engine မှာဒီ engine ရဲ့ short manual လေးပါ short manual လေးကဘာပြောထားလဲဆိုတော့ဒီ one user FE engine ဆိုတာဟိုအရင်တော့နော်အဲ့ engine ကနေပြီးတော့ adopt လုပ်လာတယ်ဆိုတာဒီ engine ကနေပြီးတော့အခု 3 user FE engine ဖြစ်လာအောင်လုပ်ပါတယ် V8 လို့ပြောပါတယ် V8 ဆိုတာ cylinder 8 လုံးကို V ပုံစံစောက်ထားတာတစ်ဖက်လေးလုံးဒီမှာပြောချင်တာ 4.3 liter ပါခုနကတော့ကျွန်တော်တို့ engine ရဲ့ size engine ကို measurement တွေလုပ်ခဲ့တာကြောင့်ဒီဥစ္စာလေးကိုပြောချင်တာပါ 4.3 liter ရှိပါတယ်32 bar DOHC ကိုသုံးပါတယ်တဲ့ bar က cylinder 8 လုံး bar က32 လုံးဆို8 liter 32 cylinder တစ်လုံးမှာ bar 4 လုံးသုံးပါတယ် DOHC ဆိုတာ double overhead camshaft ကိုသုံးထားတာပါengine head adopt နော် VVTI ဆိုတာ variable valve timing intelligent system ကိုလည်းသုံးပါတယ် ACIS acoustic control induction system ETCSI electronic throttle control system intelligent ဥစ္စာဒီ function တွေပါပါတယ်လို့သူပြောပါတယ်အဲဆိုရင်ဒါ engine မှာဒီမှာ cylinder နော်ဒီမှာ piston နှလုံးဒီဘက်မှာနှလုံးဟိုဘက်မှာနောက်ထပ်4လုံး8လုံးဒီဥစ္စာရင် V type မြင်လို့ရပါပြီဒါV type ပါဒီ engine ကိုအပြင်မှာဓာတ်ပုံအနေနဲ့ပြမယ်ဆိုရင်ဒီပုံစံရှိပါတယ်ဒါကားမှာတက်ထားတာပါကားမှာတက်ထားတဲ့အခါမှာဒီမှာ 4.3 ဆိုတာ liter ကိုပြောပါတယ် VVTI ဆိုတာ variable valve timing intelligent ကိုပြောတာပါဒါကဆိုရင်ကား engine မှာတက်ထားတဲ့ပုံပါဒါဆိုရင်ကား engine မှာတက်ထားတဲ့ဥစ္စာ
ဒီမှာဆိုရင် induction နော် induction နေပါပါမယ်ဒါရေတိုင်ကီဒါရေလိုင်းနေရှိမယ်ဆန်ဆာတွေရှိမယ်ဒီမှာဆိုရင် battery ရှိပါမယ်ဒီမှာဆိုရင်လျှက်စစ်ပစ္စည်းတွေရှိပါမယ်ကဲဒါတွေသူအပိုင်းနဲ့သူမှာကျွန်တော်အသေးစိတ်ဆက်တင်ပါပါလောလောဆယ်ဒီဥစ္စာလေးကိုဆက်ပြောချင်တော့ပါ engine specification ဒါ short menu ထဲမှာ engine ရဲ့ data တွေဘယ်လိုကြည့်မလဲဆိုတာကိုရှင်းပြချင်ပါတယ် number of cylinder ဆို engine type က 3UZFE ပါဟိုအရင်တော့ 1UZFE ရှိတယ်အဲ့ဒါနေပြီးတော့ adopt လုပ်ပြီးတော့ဒီ 3UZFE ဖြစ်လာအောင်လုပ်ပါတယ် number of cylinder 8ခုရှိပါတယ် arrangement ကနော် V type ပါ bar mechanism 32 bar DOAC နော် back and gear drive ကိုသုံးပါတယ်တဲ့နောက်က combustion chamber ကြတော့ pan-through type ကိုသုံးပါတယ် mini 4 တွေက crop flow ပါ fuel system FFI ဒါဒီနေရာမှာပြောချင်တာပါ 4.3 ခုနကတော့ပြောခဲ့တယ်engine site မှာတော့4.3 လို့ပြေးထားတယ်အဲ့ဒါကဘာပြောချင်တာလဲဆိုတော့ကျွန်တော်ဒီဥစ္စာကိုပြောချင်တာပါဒီစင်တီမီတာကျူးက4293 စင်တီမီတာကျူးရှိပါတယ် inch နဲ့ဆိုရင်261.9ရှိပါတယ်အဲ့တော့ဒီသူ့ကိုလွယ်တဲ့ကူသူ့1000နဲ့စားလိုက်ပါ1000နဲ့စားလိုက်ရင်4.3 လီတာရပါတယ် engine မှာကြတော့ကားမှာကြတော့လီတာနဲ့ပဲအပြင်မှာပြပါတယ်နောက်က bow and stroke sorry bow က800 mm နဲ့ပါ91 mm by 82.5နောက်က inch နဲ့ပြောမယ်ဆိုရင် 3.58 inch ဆိုတာဘိုးပြောပါတယ်စတုတ်က 3.25 ဒီမှာဆိုရင်ပြောထားပါတယ်ဘိုးကပိုကျဲတယ်စတုတ်လန်ကနည်းနည်းလေးပိုတော့တယ် compression ratio က 10.5 ရှိပါတယ်တဲ့ compression ratio 10.5 ရှိပါတယ် maximum output ဘယ်လောက်ထက်တုံးဆိုတော့ခုနကပြောသလိုပဲဘယ်လောက် rpm မှာဘယ်လောက် kilowatt ထွက်တယ်လဲ kilowatt ဆိုတာကျတော့ SI unit ရဲ့အတိုင်းအတာပါဒီဥစ္စာ300 hopper ပါ9600 rpm နော်9600 rpm မှာ power က300 hopper ပါမြင်းကောင်ကြီး300ထွက်ပါတယ် maximum torque ကကျတော့340 rpm မှာ325 feet pound ထွက်ပါတယ် feet pound ကလည်းတော်ရဲ့ unit newton meter ရဲ့တော်ရဲ့ unit ပါ340 rpm မှာ440 newton meter ရှိပါတယ် bar timing နော် bar timing intake bar open -40 လို့ပြောတဲ့အချိန်မှာဒီ cylinder TDC ကိုမရောက်ခင်လို့ပြောမရောက်ခင်14 degree နဲ့31 degree အတော်အတွင်းမှာပွင့်ပါမယ် close ကဘယ်ချိန်မှာပွင့်အောင်ဆိုတော့ after နော် BDC ရောက်ပြီးတဲ့အချိန်မှာ64 degree ကနေပြီးတော့19 degree ခြားထဲမှာပြန်ပြီးတော့ပိတ်သွားပါတယ် exhaust ကြတော့နော် before BDC နော် before cylinder က BDC မရောက်ခင်မှာ46 degree မှာပွင့်သွားမယ်3 degree after TDC ကိုရောက်ပြီးတဲ့အချိန်3 degree မှာပြန်ပိတ်သွားပါမယ်ဒါ fuel octane number က RON 95နော်ဒီကောင် octane number RON ဆိုတော့ဒီကောင်ကဘာလဲဆိုတော့ DAC ကိုသုံးပါမယ် wine grade နော် wine grade ဆိုတာကြတော့ engine 1ကိုပြောတာပါ API SJ နော်ဒါမှမဟုတ် EC INSAC ကိုသုံးပါမယ်ဒီဥစ္စာကြတော့သူရဲ့ performance cut ကိုပြောတာပါ performance cut မှာဆိုရင်ဒီ engine horizontal line က engine speed ရှိပါတယ်ဒီဘယ်ဘက် line က top ရှိပါတယ်ညာဘက်က power hot power ရှိပါတယ်သူရဲ့ line မှာပြောမယ်ဆိုရင်ဒီ top အရင်များခြင်းလဲဆိုရင်သူရ RPM ခုနကသူက design ထုတ်ခဲ့တာ3400မှာအမြင့်ဆုံးရပါမယ်ဒီမှာ3400ဒီ line ကဒီနားမှာဆွဲလိုက်ရင်ဒီမှာအမြင့်ဆုံးရပါမယ်ပြီးရင် hot power ဒါတွေကခုနကပြောခဲ့တဲ့ data တွေကို check တွေ credit နဲ့ပြတာပါဒီဥစ္စာဆိုရင်ဒါ intake bar နဲ့ exhaust bar နဲ့နော်သူရဲ့ bar angle လို့ခေါ်ပါတယ်bar နှစ်ခုရဲ့ angle bar angle ဒါက cylinder head gasket ပါဒါ cylinder head gasket AA ဆိုတာ cross section ကိုပြလိုက်တာပါ band plate နော် cylinder both side ဒါ
ဒါက cylinder head gasket ဒါ cylinder ဘယ်လောက်ပါခုနကတော့ V တိုက်လို့ပြောပါတယ် V တိုက်ဆိုတော့တစ်ဖက်မှာ၄လုံးဆိုတော့90 degree เนาะသူ90 degree က90 degree ချိုးပေးထားတာပါဒီဥစ္စာက band angle က90 degree ရှိပါတယ်ဒါ front ဆို engine shape ပဲ plan view အပေါ်ကနေ view မယ်ဆိုရင်ဒီမှာပါသူကကြတော့ bow offset က21 mm ရှိပါတယ်ဒီမှာဆိုရင်ဘေးမှာရေလိုင်းလေးတွေရှိပါတယ် top view အပေါ်ကနေကြည့်လိုက်တဲ့အခါဒါလေးတွေက cylinder ကြားတွေထဲမှာဒါရေလိုင်းသွားတဲ့ဟာလေးတွေပါဟိုရင်တော့ 1U set တော့ဒီလိုရေလိုင်းရရှည်သုံးခဲ့တယ် 3U set မှာကျတော့ဒီအတိုးလေးပဲသုံးတော့တယ်နောက်တစ်ခုကကျတော့အပေါ်ကနေပြီးတော့เนาะ piston ရဲ့အပေါ်မှာဥစ္စာကိုပြောပါတယ်ဒီဥစ္စာဆိုရင်မနေ့ကကျွန်တော်သင်တဲ့ထဲမှာပါပါတယ် 0.5 mm ဒီဥစ္စာလေးကပြောသွားတာ piston အကြောင်းကိုအသေးစိတ်ပြောတာပါ piston head portion ကကြတော့ deeper squid shape ကိုသုံးပါတယ်နောက်တစ်ခါ now slightly surface of the piston skirt rising to reduce amount of friction loss full floaty type piston ပင်ကိုသုံးပါတယ် full floaty type နော် full floaty type မှာဆိုရင်ဘာသုံးရမှာလဲဆိုတော့ကျွန်တော်တို့ဟွာလေးတွေနော်ပင်လေးတွေတက်ဖို့လိုပါတယ် increases the machining precision of the cylinder bore diameter outer diameter of the piston helping make into one type ကဲဆက်ကြည့်သားမှာမယ်ဒါဥစ္စာဆိုရင် connecting rod အကြောင်းပါ connecting rod outer mouth အမှတ်ကလေးတွေပါပါ point jet nozzle နော်စီဖြန့်ပေးတဲ့ဟာလေးဒါ weight adjusting port ဆိုတော့လေးချိန်ကို adjust လုပ်တာဒါကြတော့ crankshaft ပဲရတယ်ဒီဥစ္စာလေးက engine wine သွားဖို့ line လေးတွေထည့်ပေးထားပါတယ်ဒါပဲရတယ် crankshaft ပဲရတယ်ဒီဥစ္စာကြောင့် number 5 ဂျာနေဒီဥစ္စာဆိုရင် cylinder arrangement မှာသူ့မှာခုနပြောသလို right band ရှိရ left band ရှိရသူတို့နှစ်ခုက90 degree လောက်ထားတယ်သူရဲ့ cylinder number ကဒီလိုရေးပါတယ်number 1 number 2 number 3 number 4 number 5 number 6 number 7 number 8ဆိုပြီး cylinder arrangement ကရေးပါတယ်ရေးတဲ့အတွက်ဒီမှာဆိုရင်ဒီဆိုရင် cylinder piston ကကြတော့ဒီမှာ number 1 2เนาะ number 1 2ဆိုတာ crankshaft နှစ်ချောင်းပါเนาะနှစ်ချောင်းဆိုတော့ဒါကြတော့ number 3 4ဒါ number 5 6 number 7 8အဲ့တော့ဘာလို့ဖြစ်မလဲဆိုတော့ပြီး crankshaft angle ကိုကြည့်ပါဦးမယ် cylinder number 1 ကသူက combustion ဖြစ်မဲ့ exhaust ဖြစ်မဲ့ intake ဖြစ်မဲ့ compression ဖြစ်မဲ့ပြီးရင် combustion ပြန်လာအဲ့ချိန်မှာ cylinder သူ့ရဲ့ cylinder inclination ကသူ့ရဲ့ firing order ဒီမှာကြည့်လို့ရပါပြီ 18436572 ဒါ firing order ကိုပြောတာပါintake နော်ဒီဥစ္စာရင် combustion နော်ဒီဥစ္စာလေးတွေက combustion intake compression combustion ဒါ crankshaft angle တွေပြောပြတာပါနောက်ကဘာ mechanism နော်ဘာကခုနကပြောခဲ့ပြီးသား WDOHC လို့ပြောတယ် WDOHC ဆိုတာကြတော့ဒီ crankshaft နော် crankshaft နှစ်ချောင်းသုံးပါတယ်DOHC ခုနကတော့နော်ပြီးခဲ့တဲ့သင်ခန်းစာတွေမှာနော်ဒီ engine technology မှာသင်ခဲ့သမျှတွေကဒီစာအုပ်ပေါ့နော်ဒီစာအုပ်ကိုလည်းကျွန်တော်တင်ပေးပါမယ်ဒီစာအုပ်ကိုအကုန်လုံးအသေးစိတ်ဆက်ပြီးလေ့လာသွားလို့ရပါပြီဒါဆိုရင် crankshaft ကနေပြီးတော့ဒီမှာဆိုရင် crankshaft ပူလီလဲမယ်သူ့ရဲ့ခုနတိုင်ပင်ဘက်နဲ့ချိတ်ထားတယ်တိုင်ပင်ဘက်ကအပေါ် camshaft တစ်ချောင်းနော်နှစ်ချောင်းကိုချိတ်ထားတယ်ဒီ camshaft တစ်ချောင်းနဲ့တစ်ချောင်းကိုလည်းဂီယာနော်အသွားတူတာပေါ့နော်ဂီယာနဲ့ချိတ်ထားတယ်ပြီးတော့ camshaft တွေ cam လို့တွေဒီမှာရှိတယ်တစ်ဖက်ကဒီဘက်ဆိုရင် exhaust camshaft က exhaust bar တွေကိုဖွင့်မယ် intake camshaft က intake bar တွေကိုဖွင့်မယ်အမှ VVT sensor လေးတွေလည်းဒီမှာတက်ထားတယ် VVTI controller ကဒီကနေ control လုပ်တာပါဒီနီးရကြတော့ဒါ Toyota ပါ Toyota ကြတော့ဒီအဟွားနေမသွားဘူး Honda လို့မဟုတ်ဘူး
Honda ကျတော့ cam blue လေးတွေကနေပြီး VVTI နည်းပညာ cam blue တွေရလောက်သွားတာအခုကကျတော့ဒါကကျတော့ဟောနဲ့သွားတူတယ်ဥရောပကားတွေတန်းသွားတူတယ်ဒီနေရာမှာ VVTI controller ဒီမှာပါဒီကနေပြီး control လုပ်ပါတယ် VVTI controller နှစ်ခုပါပါတယ်ဒါနောက်က cam shot အကြောင်းပါtiming rotor ရှိတယ်ဒီမှာ cam shot တွေဒီနေမှာ VVTI controller ရှိတယ်ဒီ gear နဲ့ဒီ gear နဲ့ cam shot drive gear လို့ခေါ်ပါတယ် exhaust နဲ့သူကတစ်ခုကိုမောင်းလိုက်တဲ့အခါမှာဒီဘက်က intake ကိုမောင်းတဲ့အခါမှာ exhaust ကိုလည်းလဲနိုင်အောင်ဒီ gear နဲ့ gear နဲ့ချိတ်ပါတယ်ဒီ gear နဲ့ဒီ gear နဲ့ချိတ်ပါတယ်နောက်တစ်ခုက cam shot တွေအကြောင်းအသေးစိတ်လာပါမယ်သူရဲ့ cam shot ရဲ့အသေးစိတ်က face diameter intake ပါ 34.5 ဒီကောင်8 mm ပါနောက်က inch 1.36 inch ဒါလေးရဆိုရင်သူရဲ့လူလေးရလာရင်ဒီဘက်ကိုအောက်ကိုတွန်းလိုက် sorry adjustable bar adjustable ရှင်းခွင့်ဒီနာမှာခေါ်လို့ရ bar lifter ရှိတယ်ဒီမှာ bar အဖွင့်အပိတ်လုပ်မယ်ဆိုရင်သူက direct bar lifter ကို direct feed ပြီးအဖွင့်ပိတ်လုပ်သွားတာပါ timing pulley automatic tensioner and timing belt ဒါလေးကခုန timing belt ကိုပြောတာဒါ automatic tensioner ပါတဲ့အတွက်ဒီ belt တွေကိုclear နဲ့ချိန်စရာမလိုတော့ဘူးသူက automatic သူကချိန်ပေးသွားပါမယ်ဒါဆိုရင် water pump pulley ကိုလည်းလဲမယ်ဒါ back idler ဒီနှလုံးက idler လိုက်လေတာတခုပဲဒီမှာ tensioner ရှိမယ်ဒီမှာဆိုရင် left bank cam shot cam shot ကိုလဲတာရှိမယ် right side cam shot ကိုလဲတာရှိမယ်ဒီမှာဆိုရင် water pump pulley ကိုလဲတယ်နောက်တစ်ခါ wine pump ကိုလဲတယ်အောက်မှာ wine pump ဆိုတာဒါလေးကကြတော့ engine wine pump ပါဒီအနက်ရောင်လေးကဒါ wine pump ထဲမှာ engine wine တွေရှိနေတယ်ဒါလေးက wine pump လေးကိုသူကဒီနေရာလေးမှာတတ်ထားတာခုနကတော့အားကြ wine pump pulley ကိုမတွေ့တာ wine pump ကဒီ crankshaft မှာwine pump လေးက crankshaft မှာတတ်ထားတဲ့အတွက်ဒီအဝါကနေပြီးတော့ဒီ engine wine တွေကိုဒီဘက်ကနေစုပ်ယူလိုက်တယ်စုပ်ယူဒီ pump က engine wine တွေစုပ်ယူပြီးတော့ engine wine filter စီကိုသွားတယ်filter ထဲမှာသူကအမောင်အမားတွေကိုစစ်ပြီးအပေါ်ကိုပို့လိုက်တယ်ဒါ wine pump main hole wine pump ဆိုတာကဒီဥစ္စာက engine ရဲ့အောက်ဘက်ကတက်ထားတာ wine pump ဒါ main wine hole ဆိုပြီးတော့engine wine pump နေပြီးတော့ engine wine strainer ဆိုတာလေးက engine wine strainer engine wine strainer နေ engine wine strainer ကကြတော့ engine wine ထဲမှာကြီးတွေအမုံတွေကတ်နေတဲ့အတွက်ဒီ strainer နေပြီးတော့အမုံအမွားတွေကိုသူကစစ်ထုတ်ပေးတယ် wine pump ကစုပ်ယူပြီးတော့သွားတယ်တကယ်လို့ pressure အများများတယ်ဒီက pump အထွက်ပေါ့နော် pump အထွက်က pressure အများများတယ် reliever နေပြီးတော့ဒီ wine strainer ဘက်ကိုပြန်တက်ပေးမယ်နောက်က wine filter ပိတ်နေရင်သူကဘိုင်ပတ်လိုင်းရသွားလို့ရတယ် wine filter ကဒီဥစ္စာလေးပါ wine filter ဘိုင်ပတ်လိုင်းနောက်က main hole main wine hole ဆိုတာ main line ကြီးတွေကိုရောက်သွားပါတယ် main line ကြီးတွေရောက်သွားပြီးတဲ့နောက်မှာ branch line တွေခွဲသွားတယ် branch line တွေကဘယ်ကိုသွားမလို့ဆိုတော့ cylinder head for left fan နဲ့ right fan နဲ့ cylinder head စီကိုလည်းဘယ်တစ်ချောင်းညာဘယ်တစ်ချောင်းသွားမယ်ပြီးရင် intake cam shot channel တွေကိုရောက်မယ်နောက်တစ်ခါ exhaust cam shot channel တွေရောက်မယ်နောက် sisa gear mechanism တွေဒါ cam shot မှာရှိတဲ့ mechanism တွေရောက်ပြီးတော့ စီတွေအကုန်လုံးကနောက်ဆုံး wine pump စီပဲပြန်ရောက်အောင်နောက်တစ်ခါ cam shot timing wine control bar filter for left fan နောက် cam shot timing wine control bar နောက် VVTI controller တွေရောအကုန်လုံး engine wine တွေရောက်ရပါတယ်နောက်တစ်ခါဆိုရင် crankshaft channel တွေကိုရောက်ရတယ် crankshaft pin ကိုရောက်ရတယ် wine jet piston piston စီကိုလည်း engine wine တွေရောက်ရတယ်အဲ့လိုနဲ့ engine wine လက်ပတ်မှုကိုပြတာပါဒီဥစ္စာနေရာလေးတွေဒါဆိုရင်ဒီဘားလေးစီကိုလည်းရောက်ပါပါတယ်နောက်တစ်ခုက cooling system ပါ cooling system ကြတော့ဒီမှာကြည့်ပါဒါကရေတိုင်ကြီးပါဒီမှာ water pump ရှိမယ်ဒါ cylinder B ကwater jacket တွေကိုwater jacket တွေရောက်ပြီးတော့အေးခံတယ်ဒီဥစ္စာအသေးစိတ်ပြပါဒီဥစ္စာကဒါ radiator ဆိုရေတိုင်ကြီးပါ reservoir tank ရှိတယ်ဒါဒီမှာက throttle body
နောက်ကဒါ cylinder head cylinder block ဒီမှာ water pump ရှိတယ် water pump ကိုခုနကဒီ bed drive ကနေမောင်းပါတယ်မောင်းတဲ့အခါမှာဒီရေတွေကိုဒီကနေပြီးဒီမှာ thermostat ရှိတယ် thermostat ရှိတယ်ဒီ design ရတစ်မျိုးပဲ thermostat ကများသောအားဖြင့်နော်ဒီနေရာမှာတက်တာဒီ engine ကနေဒီဘက်ကိုအထက်ကိုတက်တာအခုဒီမှာတော့သူ thermostat ကဒီမှာပြတာ thermostat ကသူဘာကဒီ engine ကနေဆွဲဆုပ်လိုက်ပန်းကနေ water pump ကနေဆွဲဆုပ်လိုက်မယ်ဆိုရင်ဒီရေတွေကဒီကနေပြီးတော့ water pump စီကိုလာပြီးတော့ cylinder block တွေ cylinder head တွေကိုသွားမယ်အဲ့ထဲမှာရေပူတွေကဒီကနေတော့ထွက်သွားမယ်နော်ရေပူတွေကထွက်လာပြီးတော့ heater ကိုဖြတ်မယ်water pump မှာလဲမယ်သူရဲ့ thermostat ကခွင့်ပြုပြီးဆိုတော့ရေကဒီကို radiator တန်းကိုပြန်ရောက်သွားတယ်နော်ဒီ design နည်းနည်းလေးရောထူးထူးခြားခြား design ဖြစ်နေနောက်တစ်ခုကကျ water pump ပြောတာပါ water pump ဒါမှာ rotor ဒါက blue chamber ဒီမှာလေးက rotor နော်ကျွန်တော်တို့ခေါ်တာ impeller ပေါ့နော် impeller ကနေပြီးအလုပ်လုပ်ပေးတယ်နောက် water inlet housing နောက်တစ်ခုကကျတော့ cooling fan ကျတော့ဒါကျတော့ circuit လေးနဲ့ဒီမှာ battery ရှိမယ်နောက် ignition switch ဆိုတာကားတော့ပြောတာပါပြီးတော့ fan main relay နော် relay ရှိတယ်နောက်က condenser fan motor fan number 2 relay ဒါ relay တွေရှိတယ်နောက် radiator fan motor အဲဆိုရင်သူရဲ့ temperature တွေဒီမှာ setting ချိန်ထားပါတယ် water temperature ကဒီ83 degree C မှာဆိုရင် on ပြီးတော့90 degree C မှာ off လုပ်တယ်ဒီမှာ cooling fan operation ရှိပါတယ် air conditioner water temperature compressor ဘယ်ချိန်မှာ off လဲဘယ်ချိန်မှာ on လဲ refrigerant pressure ဒီဥစ္စာက refrigerant pressure ဆိုတာဒါက air con unit အတွက်ပြောတာပါဒါ intake တွေ exhaust တွေပါ intake manifold ဒါကြောင့် intake manifold gasket exhaust manifold exhaust pipe နော် exhaust pipe ဒါကြတော့ catalytic converter ဆိုတာကြတော့မြန်မာတွေကကြောက်စကားလို့ခေါ်ပါတယ် fuel system ဒါ injector ဒါ fuel pump နော် fuel filter ပြီးတော့ဒီမှာ delivery pipe injector air assist system throttle bar ကဒီမှာရှိမယ်ဒါ throttle body ဒါ injector တွေနော် injector တွေကကျတော့ဒီမှာ spark plug ရှိတယ် spark plug injector ကကျတော့ဒီကောင်ကျတော့ direct injection မဟုတ်ဘူးသူကကျတော့ port ထဲမှာဖြန့်ပေးတာဒီ intake port တွေကနေပြီးဖြန့်ပေးတာ injector နှစ်ခုကဒီ cylinder တွေကိုတိုက်ရိုက်ဖြန့်တာမဟုတ်ဒါ fuel injector ကိုအသေးစိတ်ပြထားတာမှာ O-ring air gallery insulator ဒီဥစ္စာဆိုရင် module fuel pump system fuel pump ကိုပြောတာ jet pump ဒါက engine fuel filter ဒါ ignition system နော် ignition system ကြတော့ဒီဥစ္စာ ECM ဆိုတာဒါကားကွန်ပျူတာကိုပြောတာပါ electronic control module အဲကြသူက electronic control module ကားကွန်ပျူတာ sensor တွေယူရပါတယ် camshaft position sensor တို့ crankshaft position sensor တို့ various sensor တွေအများကြီးကနေပြီးတော့ဒီကိုလာပြီး ignition coil တွေရှိပါတယ် ignition coil တွေကဒီမှာအဲ coil တွေကနေပြီးဘယ်အချိန်မှာ cylinder 1ခုန finery order အတိုင်းတိကျနော်ကွန်ပျူတာ control လုပ်တာဟိုအရင်တော့ engine ဓာတ်ဆီ engine အောင်နေဆိုရင် engine မီးပေါက်စင်ကို distributor ကအလုပ်လုပ်တယ် distributor ကို camshaft ကမောင်းတယ် camshaft လဲတဲ့နှုတ်အတိုင်းပဲဟိုအရင်တော့အခုကျတော့အဲ့ဒီ distributor တွေမပါတော့ဘူးတခါတည်းပဲ engine နော်
ဒီ ECN က computer ကနေပြီးတော့ ignition timing တွေကိုဒီ computer နဲ့လောက်တော့ပို့ပြီးတော့တိကျပါတယ် cylinder 8 လုံးဒါက spark plug ပါ spark plug ကိုသူ recommend ပေးထားတဲ့ဥစ္စာတွေပဲသုံးရပါမယ် Danso လို့เนาะ NGK တို့ဒီဥစ္စာကိုသုံးပါမယ် Danso ဆိုရင်ဒီဥစ္စာတော့ NGK ဆိုရင် IFR 6A11 เนาะဒါကိုသုံးပါမယ်တော့ plug cut ဆိုတာဒီ cut ကွာဝေးလေးပါဒီအကွာဝေးလေးက1 to 1.1 mm ပဲရှိရပါမယ်ဒါလေးကိုเนาะဒီဥစ္စာလေးကမိခုံကူတဲ့ဥစ္စာလေးအဲ့ဒါက ignition coil battery system မှာဆိုရင်ခုနကတော့ပြောသလိုပဲเนาะ crankshaft ပူလီရှိတယ်နောက်တစ်ခုက idler ပူလီ idler မှာဆိုရင် automotive tensioner ပါတယ်ဒါက idler ပူလီဒါက air conditioning compressor ပူလီပါ air con အတွက်ဒီဥစ္စာကကြတော့ alternator လျှပ်စစ်ထုတ်ဖို့ဒါက power steering ပတ်အတွက်နော်ဒီမှာဆိုရင်စားလေတာ crankshaft ကလဲမယ် crankshaft ကလဲမယ်ပြီးရင် air con ပူလီတွေ power steering တွေလဲမယ် alternator လျှပ်စစ်ထုတ်ပေးတဲ့ဟာလဲမယ် automatic tensioner ပါပါတယ်သူကကြတော့ဒီ back tension ကြီးကို automatic လုပ်ပေးသွားမယ်လူကချိန်ပေးစရာမလိုတော့ပါဒါ engine cooling system engine control system FFI ဆို electronic fuel injection เนาะမြန်မာတွေခေါ်တာ EFI တော့ဒီနေရာမှာ SFI လို့သုံးထားတယ် EFI နောက်တစ်ခါ ESA electronic spark urban နောက်တစ်ခါ VVTI variable valve timing intelligent ဒါကဘာလို့ပဲ control လုပ်တာဒီဥစ္စာကြတော့ fuel တွေကို electronic fuel injection fuel တွေကို control လုပ်တာဒါကြတော့ electronic spark urban ဆိုတာ ignition timing ကို control လုပ်တာဒီဥစ္စာကြ electronic throttle control system ဒါကြတော့ electronic ကားသမားဘယ်လောက်နင်းနေတယ်လဲ control လုပ်တာACIS ဆို acoustic control induction system ဒါလေးအဝင် control လုပ်တာ fuel pump control oxygen sensor heater control air conditioning cutoff control နောက်တစ်ခုကကြ evaporative emission control engine immobilizer function to communicate with multi-complex communication system diagnostic phase ဒီ manual လေးရတော့အရင်ကြီးတော့မစုံဘူးပေါ့နော်ဒါဆိုအလေးကတိုးလေးနဲ့စာမျက်နှာ28မျက်နှာပဲရှိပါတယ်ဒါလေးကိုလည်းလေ့လာကြည့်စေချင်ပါတယ်ဒီတွေမှာဆိုရင်ဒီ service manual တွေမှာဆိုရင်ကျွန်တော်သင်ပြီးသမျှ engine technology မှာသင်ခဲ့သမျှတွေဟာဒီ service manual တွေကိုဆက်ပြီးလေ့လာမှပို့ပြီးတော့နားလည်လာပါလိမ့်မယ်ပို့ပြီးတော့တက်မြောက်လာပါလိမ့်မယ်ဒီနေ့တော့ဒါလောက်ပါပဲ